ဝိရဘာသာမြန်မာနိုင်ငံမှာဒါအလေးထားများပါတယ်တရားခါခရိကံမှာများကသာသနာတော်ကိုပြည့်စုံရာနုကဟအနေအဖြင့်စွမ်းဆန်စိတ်နဲ့တကွာထိုးထိုးပြီးစီအကြောင်းများကိုလောင်းကြလူကြထောက်ပံ့ကြခြင်းဖြစ်ပါလိမ့်ထိုသောလောင်းလျာ၌မွန်လယ်ပိုင်းဖြစ်ခဲ့လျင်ယဟန်တော်များဤလက်ထဲရှိတရေထဲ၌ဓာရိယလောင်းလူကောင်းသောပစ္စည်းများနံပါတ်နှင့်မလောင်းလူကောင်းသောပစ္စည်းများဟူ၍ပစ္စည်းနှမျိုးနှစ်စားကိုနားလည်ထားရမှာမည်။ဥဒရမေကကာလိက၄မျိုးခွဲခဲ့ပါတယ်နော်။ကာလိက၄မျိုးတမန်တော်ယာဝကာလိကနော်။တရ3ကိုယာမကာလိက903ကိုတတဟကာလိကတသက်သုံးကိုရာဝဇီဝီကအဲ့လိုမျိုးခွဲတယ်။ဒါပြန်ပြီးတော့ revision ပြန်ပေးတာပေါ့ပြန်တွေးပေးတာ။အဲ့တော့လေးမျိုးထဲမှာတမန်တော်ရာဝကာလီကခဲပွင့်ဘောစင်စားစရာတောင်းစရာများကိုဥစလို့မနက်ပိုင်းမှာပဲလောင်းလို့ရမယ်။အရုံတက်တဲ့အချိန်ကနေပြီးတော့မွန်လွယ်ဆန္ဒတွေထိုးထည်ရုံရပေါ့နော်။အဲ့ဒီအထိကိုကတ်ခွင့်ရှိတယ်။မွန်လွယ်သွားပြီဆိုလို့ရှိရင်စားဖုံးပြီးဒီပြည်စုံဖုံးပြီးဒီပြည်စုံမကတ်ရတော့ဘူးပေါ့နော်။ဒါဒီကြော်လေးပြန်ပြောတာ။နောက်ဥဒရောမြတ်ကာလီကခေါ်တဲ့တရားတော်အပျော်ရည်များအဖက်မပါတဲ့အပျော်ရည်များအဖက်ပါရင်တော့မကဲ့ရဘူး။အဖက်မပါတဲ့အပျော်ရည်များကိုဥဒရောတရားတော်တိုက်တဲ့အချိန်မှာကတ်လို့ရပါတယ်။မနေ့လည်းကတ်လို့ရတယ်၊ညလည်းညနေကတ်လို့ရတယ်။နောက်ခဏရတော့ CBC များထောပတ်တို့ပြားရည်တို့စတုမတူတကြားတညက်ကြံတကားနော်။အဲ့ဒါများကိုတော့ဥဒရောခဏရတခါအကက်ခံပြီးပြီဆိုရင်ခဏရသုံးလို့ရတဲ့အတွက်ကြောင့်တိုက်တဲ့အချိန်မှာကတ်လို့ရပါတယ်။နတ်တတ်တုံးရာဝစီဘကစီပီစီများမနဲ့ညတိုက်တဲ့အချိန်မှာကတ်လို့ရပါတယ်။ဒါဥစဉ်လို့တိုက်ရိုက်လူကောင်းသောပီစီမလူကောင်းသောပီစီကိုခွဲတဲ့အခါမှာအဲ့ဒီအားလေးကိုပြန်နားလည်ထားဖို့တော့လိုတယ်နော်။အဲ့တော့ဥစဉ်လို့ကတ်ဖို့လိုတယ်မလိုဘူးဆိုတဲ့နေရာမှာမနေ့ကချင်းချုပ်လေးပြောခဲ့တာကပစက်ထဲကိုထည့်ပြီးစားမြိုတဲ့ပီစီကိုမှကတ်ရတာလို့ပြောခဲ့ပါတယ်။စားမြိုတဲ့ပီစီမဟုတ်ရင်ကတ်စရာမလိုဘူးပေါ့နော်။အဲ့တော့ဥစဉ်လို့ယဟန်တန်ဃာတို့ရဲ့အသုံးဆောင်ပီစီမှာဖနှက်တို့ထီးတို့စားအုပ်တို့ရတောင်တပိတ်သင်္ကန်းအဲ့ဒါမျိုးတွေကမကက်လဲဘာမှတော့မဖြစ်ဘူးပေါ့နော်မကက်လဲရပါတယ်။ဟိုစားစရာတွေကတော့မကက်လို့ကိုမရတာ။နော်အဲ့တော့အသုံးဆောင်ပစ္စည်းတွေကတော့မကက်လဲဖြစ်တယ်ပေါ့နော်။တချို့ကဟိုကက်မှဘုံကြီးတွေသုံးကောင်းတယ်ဆိုတာကိုတတိယကြီးမှတ်နေကြတယ်။အဲ့တော့စားစရာပစ္စည်းကိုမှကက်ရတာစားစရာမဟုတ်ရင်ကက်စရာမလိုဘူးဆိုတာကိုလည်းအဲချင်းချင်းလင်းလင်းမှတ်သားထားဖို့လိုပါတယ်နော်။ဒါကြတဲ့လေဥစဉ်တို့ကြုံမှုလို့ပါ။ဥစဉ်ငငယ်တုန်းကရိတ်တာတစ်ခုမှကြုံမှုတယ်ပေါ့အဲ့တော့ဥစ္စာကကိုရင်ပဲရှိသေးတာဟိုအလူရှင်တွေကဟိုသင်ငန်းနေလားမသိဘူးအဲ့တော့လှူတာပေါ့နော်အပားစိတ်ဆိုပြီးတော့သူကဒီပိန်ရဲ့ခြေရင်းမှာပေါ့ပုံထားတယ်ပုံထားတော့ဟိုမလှူအပ်သေးဘူးပေါ့နော်အဲ့တော့ဥစ္စာတစ်ပါးကနေပြီးတော့ကင်ကြည့်မလို့လုံနေတဲ့အချိန်မှာဟာအရှင်မြတ်သွားမကင်နဲ့သွားမကင်နဲ့တော့မကက်ရသေးဘူးမကက်ရသေးဘူးမကက်ရင်မကင်ရဘူးဆိုတော့အဲ့လိုပြောတာလေအဲ့လိုမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်စားစရာပစ္စည်းကိုမှသာမဖြစ်မနေကတ်ဖို့လိုတယ်စားစရာမဟုတ်ရင်တော့တန်ဃာတော်များကိုမကတ်ရင်လည်းတန်ဃာတော်များသုံးဆွဲလို့ရပါတယ်နော်အကြောင်းဓာတ်ရိုက်လောင်းလုံကောင်းသောပစ္စည်းမလူကောင်းသောပစ္စည်းကိုကျွန်တော်ခွဲကြည့်အောင်အောက်မှာမုန်းလယ်ပိုင်း၌ဓာတ်ရိုက်လောင်းလုံကောင်းသောပစ္စည်းများမှာယဟန်အသုံးဆောင်ပစ္စည်းများမှာယဟန်အသုံးဆောင်ပစ္စည်းများဖြောရည်များနှင့်စီးပစ္စည်းများဖြစ်သည်ဒါအနည်းချုပ်ကလေးယဟန်အသုံးဆောင်ပစ္စည်းများဆိုတာကျွန်တော်ခုနကပြောခဲ့တယ်ဖနှက်တို့ထီးတို့ဒီခန္ဓာကိုယ်အပြင်ပအသုံးဆောင်ပစ္စည်းပေါ့နော်ခန္ဓာကိုယ်အပြင်ပသုံးဆောင်ပစ္စည်းဒီအနေကတိုင်းသင်္ကန်းတပိတ်เนาะရေစစ်စားရှိတဲ့ယဟန်အသုံးဆောင်ပစ္စည်းများကိုဥစဉ်လို့ဓာတ်ရိုက်လောင်းလူလို့ရတယ်။နောက်အဖျော်ရည်တွေညနေပိုင်းကတ်လို့ရတယ်။နောက်စီးပစ္စည်းများကတ်လူလို့ရတယ်။အောက်မှာဥပမာလေးပေးထားပါတယ်เนาะ။သင်္ကန်းထီးဖနှက်ချင်းထောင်းဆောင်းအိယာခင်မျက်နှာသုံးဘဝစပ်ပြာစပ်ပြာကွာရေချိုးကွာတပူးမိချစ်ဘယောင်းတိုင်းစာအုပ်ခဲတံဘောပင်ဖောင်တိန်လက်ကင်ဘဝလက်သုံးဘဝစသောအသုံးဆောင်ပစ္စည်းများနဲ့ယာဝကာလိကမှာတပါးကြံကာလိကသုံးမျိုးတွေဖြစ်သည်အဲ့တော့ဥစဉ်တို့ခဲပဲဘောစင်ကလွဲရင်ပေါ့နော်ခဲပဲဘောစင်ကလွဲလို့ရှိရင်ဆန္ဒနာရင်မုန်းလဲပိုင်းမှာဘယ်ပစ္စည်းကိုမစိုးကတ်လို့ရတယ်လို့အနစ်ချုပ်မှတ်သားနိုင်ပါတယ်ဓာတ်ရိုက်မလောင်းလူကောင်းပဲကိုရင်ចောင်းသားဖို့သူတော်စသည်တော်ဤလက်တောင်းလင်မန်းတို့၌သာလောင်းလူကောင်းသောပစ္စည်းများမှာစားဖွယ်တောက်ဖွယ်မျိုးတို့တွင်ပါဝင်သောပစ္စည်းများဖြစ်သည်နော်စားစရာပစ္စည်းတွေပေါ့အဲ့တော့အဖျော်ရည်လေးဆိုရင်လည်းဥစလုံးညနေကက်လို့ရတယ်ဆိုပေမဲ့လို့မနေ့ကနည်းနည်းပြောခဲ့တယ်ရေရှည်သုံးမဲ့အဖျော်ရည်ဘူးမျိုးဖြစ်ခဲ့မယ်ဆိုရင်တော့ဥစလုံးမကတ်တာအကောင်းဆုံးပဲပေါ့မဟုတ်လို့ဆိုတော့အဖျော်ရည်ကက်လိုက်လို့ရှိရင်အားလုံးပြောကြည့်သမအောင်အဖျော်ရည်ကက်ရင်ဘယ်နေ့ကသုံးလို့ရလဲအဖျော်ရည်ရတည့်ရက်ပဲရတယ်နော်အဲ့တော့ကဲတချို့အဖျော်ရည်ဘူးကြီးကြီးတွေရှိတယ်ပေါ့တည့်ရက်နဲ့မကုန်နိုင်ဘူးဘုန်းကြီးတွေပါတဲ့နဲ့
အဲ့ဒါမျိုးဆိုလို့ရှိရင်ဦးဇင်းတို့ကက်လို့ရတယ်ဆိုမှလည်းမကက်တင်ဘူးပေါ့အဲ့တော့ရေရှည်သုံးမဲ့ပစ္စည်းမှန်သမျှဒီမကက်တင်ဘူးတော့နောက်နေ့တွေမှာလည်းဆရာတော်သုံးလိုကသုံးလိုရအောင်ဆိုရင်တော့မကက်ပဲထက်ကျောင်းသားတွေကပ္ပရာတွေလက်ထဲကိုထည့်ပေးလိုက်တာဟာအကောင်းဆုံးပဲပေါ့နော်အဲ့ဒီနေ့ပဲ30ရှင်တယ်ဆိုရင်တော့ကက်လိုက်လို့ရပါတယ်နော်ယဟန်တော်များတဲ့ဓာတ်ရိုက်လူတန်းမှာတဟတ္တိကဒါနဖြစ်တည်မဟုတ်ပါအဲ့ဒီ point လေးသေချာမြင်တာဒါနော်တော်တော်များများဦးဇင်းတို့မြန်မာနိုင်ငံမှာကဟိုကိုယ်တိုင်ဘုန်းကြီးကိုလက်နဲ့ထိပြီးကက်လိုက်ရမှကျင်းတတ်တာနော်ဟိုဝိတုငွေဆိုရင်လည်းနောက်မှဝိတုငွေခန္ဓာလေးတစ်ခန္ဓာတည်တန်းပါလိမ့်မယ်လက်နဲ့ဘုန်းကြီးကိုယ်တိုင်ထိလိုက်ရမှသူတို့ကကျင်းတတ်တာအဲ့တော့ဆရာတော်ဒီခင်ဗျာဟိုဝိတုငွေအလူမခံခြင်းပဲနဲ့ခံရတဲ့အာမျိုးလေးဦးဇင်းတို့ကြားမိပါတယ်နော်ချို့ဆရာတော်ကြီးတွေဝိတုငွေအလူမခံလို့ဘူးဒါပေမဲ့တခါတခါမတွေကအတင်းတောင်းဆိုတယ်ဆရာတော်ထိပေးပါဗျာထိပေးပါဗျာဆိုတော့ဆရာတော်ကြီးတွေကမကန်ချင်မနဲ့လည်းကန်ရတယ်မထိချင်မနဲ့လည်းထိပေးရတယ်အနေထားတွေဥစဉ်လို့ကြားရမြင်ရပါတယ်ပေါ့နော်ဒါကြောင့်ဥစဉ်လို့တဟန္တိကဒါနဆိုတာချို့ကဘုန်းကြီးကိုလက်နဲ့ကိုယ်တိုင်ကန်လိုက်ထိလိုက်ရမှတဟန္တိကဒါနဖြစ်တယ်လို့ထင်နေကြတယ်မဟုတ်ပါဘူးနော်အဲ့တော့အဓိကကိုယ်တိုင်လူတန်းဖြစ်ဖို့ကအဓိကပဲဘုန်းကြီးထိထိမထိထိနော်ဘုန်းကြီးထိထိမထိနေလူတန်းဖြစ်ဖို့ကအဓိကပဲအဲ့ကြောင့်အောက်မှာယဟန်တော်များကိုစားကိုရင်ចောင်းသားစသည်တော်တယ်မိမိကိုယ်တိုင်လူတန်းလျင်လဲတဟန္တိကဒါနဖြစ်သည်အဲကြောင့်အဓိကကဘာလဲဆိုကိုယ်တိုင်လူဖို့ကအဓိကဘသူကိုပဲလူလူဟုတ်ပြီနော်အဲတော့ကိုယ်တိုင်လူလို့ရှင်ဒါတဟန္တိကဒါနဖြစ်ပြီဘုန်းကြီးထိထိမထိတိဘုန်းကြီးအကက်ခံခံမခံခံကိုယ်တိုင်လူဖို့ကအဓိကမအเจ้าမှာကပ္ပယရင်ရှိတယ်ကပ္ပယစီမှာကိုယ်တိုင်သွားလူလိုက်တယ်ဒါတဟန္တိကဒါနနော်ဟိုတဟန္တိကဒါနမဟုတ်တဲ့ပုံစံပြောပါဆိုရင်တော့ဦးဇင်းတို့ကိုမအားလို့မသွားနိုင်ဘူးလူကြုံပါလိုက်တာအဲ့ဒါမျိုးကတော့တဟန္တိကဒါနမဟုတ်ဘူးပေါ့နော်ကိုကမအားလို့ကဲမင်းဖုန်းကြောင်းသွားရင်ကွာဒီပစ္စည်းလေးဖုန်းကြီးကိုလူပေးခဲ့ပါပေါ့လူကြုံပါလိုက်တာမျိုးနော်ငါကိုစားလူတန်းပေးခဲ့ပါပေါ့နော်အဲ့လိုမျိုးကိုတိုင်မသွားနိုင်တဲ့အဟာမျိုးကိုမှတဟန္တိကဒါနမဟုတ်ဘူးလို့ပြောတာကိုတိုင်သွားနိုင်ခဲ့တယ်ဟိုအဲ့တော့ဒီလူတန်းဖြစ်ခဲ့တယ်ဆိုရင်တဟန္တိကဒါနပဲဖုန်းကြီးကိုကတ်မှမဟုတ်ဘူးဆိုတာကိုဂါခဏန္ဒဦးဇင်းတို့နားလည်ထားဖို့လိုတယ်အဲ့ဒီဟာလေးရှင်းသွားလို့ရှိရင်ဦးဇင်းတို့မြန်မာနိုင်ငံမှာတချို့ကိစ္စလေးတွေတော်တော်ရှင်းသွားတယ်ဟိုတချို့တက္ကရာမတွေကဆရာတော်ကင်လိုက်ရမှာဆရာတော်ထိလိုက်ရမှာကိုကျင့်တဲ့လူတွေရရှိနေတာပေါ့နော်အဲ့ခါကျတော့မလိုလားအပ်တဲ့အဖြစ်တွေဖြစ်သွားတယ်နော်ဥပမာတဲ့နော်စွမ်းစံငချောက်ငါးသက်တာလက်ဖက်ချောက်နှုတ်စီဘူးမုံဘူးယိုဘူးစတော့ရာဝကာလိကပစ္စည်းများဖြစ်သည်ဒါဥစ္စာတို့စုံကြီးလောင်းပွဲတွေမှာစွမ်းစံလောင်းပွဲတွေမှာဒါတွေတချို့လောင်းလို့ကြရတယ်ပေါ့အဲ့တော့ဆရာတော်တွေကိုယ်တိုင်ထိလိုက်တဲ့အခါဘာဖြစ်သလဲအဲ့ဒါတွေစားလို့မရတော့ဘူးနော်အဲ့တော့ဥစ္စာတို့ဒီဟာကဒီဝီနီကဘယ်လိုဖြစ်လာသလဲဆိုတော့အဲ့ဒါလေးကဒီလိုဥစဉ်တို့အရှင်အာနန္ဒာရဲ့ဆရာအရှင်ဘေလတ္ထတိသဆိုတာရှိတယ်ယဟန္တာအရှင်သူမြတ်ကြီးပေါ့ယဟန္တာရှင်သူမြတ်ကြီးကသူကဖလတ်သမားပဲဝင်စားပြီးတော့တရားအထုတ်တော်မူတယ်ဥစဉ်တို့လူလောကမှာကဟိုသမင်းအသက်ခုနှစ်ရက်လို့ပြောကြတဲ့အခါကျတော့ဖလတ်သမားပဲဝင်စားတဲ့အခါမှာအကြာကြီးဝင်စားလို့မရအောင်ခုနှစ်ရက်ပဲရတယ်အဲ့တော့ခုနှစ်ရက်ပြည့်ပြီဆိုလို့ချင်းဆုံးထွက်ခံတယ်ပေါ့အဲ့တော့ခုနှစ်ရက်တခါခုနှစ်ရက်တခါဆုံးထွက်ခံနေရတဲ့အခါမှာဘယ်လိုစဉ်းစားမိလဲဆိုတော့ဟာအချိန်ကုန်တယ်နော်အချိန်ကုန်တယ်နော်တရားထုတ်ရတာအချိန်တွေပုတ်တယ်နော်ဆိုပြီးတော့ဘာဖြစ်လဲအရှင်ဘိလထသီတာယဟန္တာရှင်သူမြတ်ကဆုံးခံပြီးတော့ဆုံးအဖြူတွေသူဟင်းမပါဘူးဆုံးအဖြူတက်အလူခံတယ်ပြီးလို့ချင်းဆုံးအဖြူတွေကိုသူကအချောက်လှမ်းပြီးတော့တိမ့်ထားတယ်တိမ့်ထားပြီးတော့တရားခုနှစ်ရက်ထိုင်တယ်ခဏရပြည့်ပြီဆိုလို့ချင်းတရားပြန်ထပြီးတော့အဲ့ထမင်းကြောက်တွေတိမ့်ထားတဲ့ထမင်းကြောက်တွေကိုရေလေးနဲ့ပြန်ဖြောပြီးတော့ဖုံးပေးသုံးဆောင်တယ်။ပင်တရားပြန်ထိုင်မယ်ခဏရ။ပင်အဲ့ခဏရပြည့်သွားပြီဆိုရင်တကဆုံးချောက်ကလေးတွေကိုရေနွေးနဲ့ပြန်ဖြောပြီးတော့ဖုံးပေးသုံးဆောင်ပြန်တယ်။အဲ့တော့၃၄၅လဆိုသလိုအကြာကြီးနေပြီးခါမှာဆုံးတစ်ခါခံတာပေါ့။နော်အဲ့တော့ဆုံးမခံဖြစ်တော့ဘူးအဲ့ဒီဆုံးချောက်ကလေးတွေကိုရေနွေးနဲ့ဖုံးပေးပြီးတော့တရားအထုတ်တော်မူတာ။နောက်တရင်သုံးပေါ်တန်ခါတော်များကမမြင်လာကြတော့မေးတယ်အရှင်မင်းကဘယ်သွားနေတာတော့ဆုံးခံတာမတွေ့ဘူးဒီလိုဆိုတဲ့အခါသူအကြောင်းဆုံးပြောပြတယ်ဆုံးခံရတာအချိန်ကုန်လို့ဒါကြောင့်ဆုံးအချောက်ကလေးတွေကိုတင်ထားပြီးတော့ရင်းနှင်းနဲ့ဖုံးပေးနေတာပါလို့ပြောပြတာပြောပြတော့ယဟန်တွေကအပြစ်တင်တယ်ဘုန်းကြီးတစ်ပါးဖြစ်ပြီးတော့ယဟန်တစ်ပါးဖြစ်ပြီးတော့စားစရာတွေကိုအဲ့လိုတင်ထားရမလားဆိုပြီးတော့အပြစ်တင်တယ်အဲ့တော့မြတ်စွာဘုရားကို၆တော်မြတ်စွာဘုရားကလည်းဟုတ်တယ်ဒါမဖြစ်သင့်ဘူးပေါ့နော်ဒါယဟန္တာရှင်သူမြတ်ကလောဘနဲ့သိမ့်တာမဟုတ်ဘူးเนาะဒါပေမဲ့ယံလောဘနဲ့သိမ့်တာမဟုတ်ပေမဲ့လည်းမဖြစ်တင်မူတာเนาะဒါတကယ်ဆိုလို့ချင်းတို့ဒါငါမသားရဘူးလို့ပြောကောင်းပြောမှာပေါ့ယဟန္တာပဲလीเนาะယဟန္တာဆိုတာဒီလောဘနဲ့ဒီဆုံးဆန်ဆုံးချောက်တွေကိုသိမ့်ထားတာမဟုတ်ဘူးအချိန်တွေအကုန်လုံးအားကြီးလို့ဆုံးခံရတာအဲ့တော့အချိန်မကုန်ချင်းလို့ဆုံးချောက်တွေကိုသိမ့်ထားတာလောဘနဲ့သိမ့်တာမဟုတ်ဘာမှလည်းကောင်းတာမဟုတ်ဆုံးချောက်ဆိုတာဒါပေမဲ့မသိမ့်တော်ဘူးယဟန္တာဘာအနေနဲ့စားစရာတွေသိမ့်ထားတာဘလို့မှမသိမ့်တော်ဘူးဒါကြောင့်မြတ်စွာဘုရားကဒီရှင်အာနန္ဒာရဲ့ဆရာ
ရှင်ဘေလဒ္ဒသီတာကိုအကြောင်းပြုပြီးတော့ယဟန်တော်များသည်စားစရာကိုအကန့်ခံပြီးတင်ထားခွင့်မရှိဘူးဆိုတဲ့ဥပဒေတစ်ခုကိုမြတ်စွာဘုရားထုတ်ပြန်ခဲ့တာနော်ဒါကိုတက္ကရာမတချို့ကဒါအရေးမကြီးဘူးလို့ထင်ကောင်းထင်နိုင်တယ်ဒါပေမဲ့ဥဒ္ဓတန်ဃာတော်များဘက်ကဒါကအရေးကြီးတယ်ပေါ့နော်အပေါ်ယံကြည့်မယ်ဆိုရင်ဒါဘာအရေးကြီးလို့လဲလို့ပြောကောင်းပြောနိုင်တယ်မဟုတ်ဘူးဘုန်းတော်ရဲ့ဥပဒေကတခုဆိုရင်တခုဆိုသလိုအမတန်အရေးကြီးပါတယ်ဒါကြောင့်ဥစ္စတို့ပေါ့ပေါ့ဆဆမတွေးပါနဲ့ဝင်းကြီးတော်များကိုနော်လေးလေးနက်နက်လေးတွေးပြီးတော့တန်ဃာတော်များကိုငါတို့အဘက်လွတ်အောင်ဘာကူညီပေးနိုင်မလဲဆိုတာကိုပဲဥစ္စတို့စဉ်းစားဖို့လိုပါတယ်နော်အကြောင်းဥစ္စတို့စွန့်တဲ့သိန်းလောင်းတဲ့အခါမှာဆရာတော်ကိုထိလိုက်ရမှာဆိုတဲ့စိတ်တွေကိုဥစ္စတို့ဖြောက်ထားဖို့လိုပါတယ်အဲ့တော့ចောင်းသားတို့ကပိယတို့ဖို့သူတော်တို့စီမှာပဲဒီစွန့်ဆန်တို့ငချောက်တို့ငါတစ်တာလက်ဖက်ချောက်နိုးစီဘူးအစရှိတယ်စားပွဲတောက်ပွဲများကိုနေခင်းမဲ့မကပ်ပဲနဲ့ကပိယတို့ចောင်းသားတို့စီမှာအနံမေလူတန်းချင်းသည်ဒါဘုန်းတော်လိုတော်ကြဥစ္စတို့သာသနာပြုလိုက်ခြင်းတစ်ခုဖြစ်ပါတယ်။တနည်းအားဖြင့်ယဟန်တော်တို့ရဲ့သီလကိုမိမိတို့ကဝိုင်းပြီးတော့ကူညီဆောင်ရှောက်ပေးရတယ်ရောက်ပါတယ်နော်။မချက်ရှင်သာမဏေများအားမူတဲ့ယဟန်တော်များအားတိုက်ရိုက်မလောင်းလူကောင်းသောပြရခဲ့သောစားပွင့်တောက်ပွင့်ပစ္စည်းများကိုတိုက်ရိုက်လောင်းလူကောင်းပါသည်။ဒါမနေ့ကဒကမတချို့မေးပါတယ်နော်။အဲ့ဒါလေးဟိုကိုရင်တွေကတော့ဒီယဟန်ဝိနည်းနဲ့မဆိုင်ဘူးပေါ့နော်။ဒါကြောင့်ကိုရင်တွေကကိုတိုင်လဲဆုံးချက်လို့လဲရတယ်။ဆုံးတဲ့ငချောက်တွေကိုလည်းတင်ထားလို့လဲရတယ်။မနေ့ကမေးကြတယ်နော်။သားစိန်၅စိန်တွေကိုကိုရင်ချက်ကောင်းသလားဆိုတော့ကိုရင်ချက်လို့ရပါတယ်။ဒါယဟန်ဝိနည်းနဲ့ကိုရင်ဝိနည်းရမတူပါဘူး။နောက်တစ်ခါဆုံးတဲ့သိန်းလောင်းတဲ့အခါမှာဘာပါတယ်လဲဆိုတော့ဝိထုငွေတွေလည်းပါတတ်တယ်ပေါ့နော်။နဝကံမငွေများကိုယဟန်တော်များရောသားမဏေများကိုပါနှုံးနှစ်ဦးလုံးအားမလောင်းလူကောင်းပါ။အဲ့ဒါတော့တတိထား။ဟိုငချောက်တို့ဆန်လို့စီလုံးကြတော့ကိုရင်လက်ခံပေးလို့ရတယ်။ဝိထုငွေကြတော့ကိုရင်လက်ခံပေးလို့မရအောင်နော်။အကိုရင်ကိုကပ်ပြရလို့မရဘူးလားမရပါဘူးကိုရင်ကပ်ပြမှာမဟုတ်တာနော်အဲ့တော့ကိုရင်ကိုလည်းလှူလို့မရဘူးဦးစင်းကိုလည်းလှူလို့မရဘူးပေါ့တခါတလေကျိုးကနားမလဲတော့လေဆယ်တော့ကိုစားကိုရင်စီမှာအက်ခံမယ်နော်ရှင်ဘုရားဆိုတော့တော်မရဘူးလေနော်တခါတမတွေအဲ့တော့ကပ်ပြကာရကများထံအနံ့၍သွားလောင်းလှူကောင်းပါသည်ကပ်ပြကာရကများကလည်းလောင်းလှူရာမရလာသောငွေများကိုဆိုင်းရာယဟန်တော်များနှင့်တာမဏေများထံသွား၍ဆိုတာနော်အဲ့တော့အဲ့နားလေးမှာခဏချက်ထားပြီးတော့နည်းနည်းပြောမယ်ပေါ့အဲ့တော့ဦးဇင်းတို့စွန်ကြီးလောင်းတဲ့အခါမှာဟိုတိန်စင်းတွေလောင်းတဲ့အခါမြန်မာနိုင်ငံမှာရှိတယ်နော်တိန်စင်းလောင်းပွဲလို့စွန်ကြီးလောင်းပွဲလို့တခုခုအခမ်းအနားတွေရှိပြီးဆိုရင်စာအုပ်စုနှင်းသမီးတွေမှာလည်းအဲ့တိုင်းပဲပေါ့အထွက်ပြီးဆိုလို့ရှိရင်တန်ဃာတော်များကိုဟိုကျွတ်ကျွတ်အိတ်တွေတပါတဲအိတ်ကပ်ပြီးတော့အမပစ္စည်းတွေလောင်းလို့ကြတာအဲ့တော့စင်းပစ္စည်းတွေသုံးဆောင်ပစ္စည်းတွေလောင်းလို့တာကတော့ပြဿနာမရှိတော့လဲဝိထုငွေလောင်းလို့တာကြတော့ပြဿနာဖြစ်သွားတယ်နော်အဲ့တော့ယဟန်တော်တွေမကင်ကောင်းအလူမခံကောင်းတဲ့မှာဝိထုငွေကပါနေတယ်အဲ့တော့ကိုရင်တွေလည်းဝိထုငွေအလူခံလို့မရအောင်အဲ့တော့ဝတ္ထုငွေကိုတည့်ရဲ့မကင်ကောင်းမှုဆိုတာကိုတည့်ရဲ့သားနဲ့တက္ကရာကမတွေကလူတယ်ဆိုလို့ချင်းဥစဉ်လို့ဟိုတန်ဃာတော်များရဲ့သီလကိုဖျက်တဲ့သဘောဖြစ်သွားတယ်နော်ကိုကတမင်တကာတော့ဥစဉ်နဲ့သီလပြတ်ပစေဆိုတဲ့စိတ်တော့မပါဘူးပေါ့ဒါပေမဲ့ကိုရဲ့အလှူဒါနသည်သီလပြတ်စေနိုင်တဲ့အလှူတစ်ခုဖြစ်သွားတာကိုအလုံးဥစဉ်လို့ဗုဒ္ဓဘာသာဝင်တွေတနိုင်ငံလုံးတတိပြုရမှာဖြစ်ပါတယ်နော်ဒါကိုကြောင့်မိမိတို့ကိုယ်ွယ်စီခဲ့တဲ့ကိုရင်များဥစဉ်များသီလပြတ်သွားတဲ့အနေအထားမျိုးမဖြစ်စေသင့်ဘူးပေါ့နော်ဒါကြောင့်ဥစဉ်လို့ဒါဒီနေ့ဒီကပ္ပယကာရကသင်တန်းဆိုတာတန်ဃာတော်များအဘက်မသိအောင်မိမိတို့လုတ်ပေးနိုင်တဲ့အနေအထားတွေကိုသင်ကြားပို့ချခြင်းဖြစ်ပါတယ်နော်ဒီတော့ဥစဉ်တို့နောက်မှဒီဝိထုငွေနဲ့ပတ်သက်ပြီးတော့အချက်တမောအခန်းတစ်ခန်းသင်ရမှာဖြစ်ပါတယ်ဒီနေရာလေးမှာအချင်းချက်ကလေးပြောရမယ်ဆိုရင်ဥစဉ်တို့ဝိထုငွေကိုဥစဉ်တို့ကပ္ပယကာရကစီမှာပဲအဲ့ရမယ်ပြီးလို့ချင်းမလျှောက်အောင်လဲဆိုတော့နော်အလူရှင်ကိုယ်တိုင်က၆တန်းနီးရှိတယ်ကပ္ပယကာရကက၆တန်းနီးရှိတယ်ပေါ့နော်ဒီနေရာမှာအခုဒီစာအုပ်ထဲမှာစာမျက်နှာ23မှာရေးထားတာကတော့ကပ္ပယကာရကက၆ထားတဲ့ပုံစံကလေးရေးထားတာပါနော်ဘုရားတပည့်တော်မောင်ဖြူထံတွင်ငွေနော်ကွက်လက်ကြက်တံအဆက်သောပစ္စည်းများကိုအလိုရှိသောအခါမှာတောင်းခံတော်မူပါလုံချုံရရက်ကိုလည်းညွန်ပြတော်မူပါဘုရားဟုဖိတ်မှန်၆ထားရမည်တဲ့အဲ့တော့အဲ့ဒီမှာသတိထားမဲ့စကားရက်ကတော့ကွက်လက်ကြက်တံဥပမာ1000တန်ဆိုရင်1000ကြက်တံအဆက်သောပစ္စည်းနော်အဲ့ဒီအဆက်သောပစ္စည်းစကားလေးပါဖို့အရေးကြီးတယ်တချို့ကအိုးနှင်းခွန်နှင်းနဲ့၆ပါဆိုတော့မ၆တက်ဘူးဘယ်လို၆လဲအရှင်ပြန်1000ကြက်တံလူခံပါဗျာဆိုတော့တပေါင်းကြက်တန်ဆိုတော့ဝိထုငွေကိုလူသလိုဖြစ်နေတာပေါ့နော်အဲ့တော့ဘာစကားပါရမလဲဆိုတော့အဆက်သောပစ္စည်းဆိုတဲ့အဲ့ဒီစကားလေးကိုမင်းနီတာထားပေးလိုက်နော်မဖြစ်မနေပါရမယ့်စကားနော်အဲ့ဒီစကားမပါရင်ဥစ္စတို့ဒါမအဆက်တဲ့၆ထားနီးပဲဖြစ်ပါတယ်ဟာတပြည့်တော့၆ထားပြီးပြီလေရှင်မယားလို့ကျွန်တော်ပြောနိုင်တယ်ဒါပေမဲ့အဆက်တဲ့၆ထားနီးမဟုတ်တဲ့အတွက်ကြောင့်ယဟန်တော်များအလူခံလို့မရပါဘူးနော်အဲ့တော့အဆက်သောပစ္စည်းကိုဆိုတဲ့စကားလုံးလေးပါကိုပါရမယ်တပေါင်းလူလဲဆိုရင်1000တန်အဆက်သောပစ္စည်း1000လူရင်1000တန်အဆက်သောပစ္စည်းတသိန်းလွင်တသိန်းတန်အဆက်သောပစ္စည်းနောက်ဆုံးတော့ဒီဓမ္မပူဇာတရားပွဲတွေမှာတက္ကရာမတွေနော်ဆရာတော်များကိုတရားဓမ္မပူဇာလူတန်းတဲ့ခါမှာလဲအဲ့တိုင်းပဲ၆ရပါတာဟိုကပ္ပယစီမှာအခက်ရုံနဲ့မပြေးသေးဘူးနော်အလူရှင်ကဖြစ်စေကပ္ပယကဖြစ်စေတူးဦးက
အလူခံမှာဘုရားဆိုတဲ့စကားလုံးမချောက်ခဲ့ရင်ဦးဇင်းတို့ဘုန်းကြီးတွေအလူခံလို့မရအောင်နော်အဲ့ဒါလေးအရေးကြီးတယ်တချို့ကအက်ခဲရင်ပြီးပြီထင်းနေတာအရှင်ဘုရားနော်တပည့်တော်ကပ္ပယစီမှာတသောင်းအက်ခဲတယ်နော်လို့ပြောခဲ့ဝင်လည်းမပြီးပါဘူးနော်အဲ့တော့တသောင်းတန်အက်ဆောင်သောပစ္စည်းကိုကပ္ပယထံမှာအလူခံမှာဘုရားဆိုတဲ့စကားလုံးလေးပြောဖို့ပြောရမယ်မပြောခဲ့ရင်ဦးဇင်းတို့အလူခံလို့မရပါဘူးဒါအရေးကြီးတဲ့အချက်ကလေးနော်တခါတလေတချို့ကအဲ့လိုမျိုးပေါ့အရှင်ဘုရားတပည့်တော်ကပ္ပယစီမှာတသိန်းလူခဲ့တယ်ဘုရားပေါ့အဲ့လောက်နဲ့ဦးဇင်းတို့တန်ဃာတော်များဘာမှအလူခံလို့မရအောင်။ဘာဖြစ်လို့လဲ။၆ထားတဲ့နိစနစ်ဒီလွဲနေတယ်နော်။အဲ့တော့ဝိတုငယ်သိန်းတရာလူခဲ့ရင်လည်းအမဆက်၆ထားရင်တန်ဃာတော်များအဲ့သိန်းတရာဘာမှအလူခံလို့မရပါအောင်နော်။အဲ့တော့မလောက်ပဲလူလူ၆ထားတဲ့နိစနစ်လွဲနေခဲ့ရင်ဦးဇင်းတို့တန်ဃာတော်များလုံးဝအလူခံခွင့်မရှိပါအောင်။ဘာသာတန်ဃာတော်များဒီငွေလူခံတာမဟုတ်ဘူးပစ္စည်းကိုသာအလူခံတာ။အဲ့ကြောင့်မိမိလူတဲ့ဥစ္စာဒီငွေလူတန်းရာမရောက်စေရဘူးပစ္စည်းကိုလူတန်းရာပဲရောက်စေရမယ်။နော်အဲ့ကြောင့်ဦးဇင်းတို့မဖြစ်မနေပါရမယ့်စကားကတော့အဆက်သောပစ္စည်းကိုအလူခံမှာဆိုတဲ့စကားလုံးလေးပါရမယ်နော်ဟိုလုံးချောင်ရရက်ကိုညုံပြတော်မူပါဆိုတာကတော့မပါလဲရတယ်အဲ့ဒါတော့အရေးမကြီးတဲ့စကားပါအဲ့ဒါအရေးမကြီးဘူးနော်အဲ့ဒီဟာအဲ့ဒီစကားလုံးကဘယ်ခါမှလို့တလဲဆိုတော့တောထဲမှာကပ္ပယကာရကတွေမရှိဘူးတဘာထဲနေတဲ့အခါမျိုးကြမှာအဲ့ဒီစကားလို့တာနော်တောထဲမှာတဘာထဲပဲရှိတယ်ကပ္ပယမရှိအကြောင်းသားမရှိဘူးအဲ့ဒီခါမျိုးကြလို့ရှိရင်တော့လုံးချောင်ရရက်ကိုညုံပါဆိုတဲ့စကားလေးခြောက်ထားပါတယ်နော်ဦးဇင်းဝတ္ထုငွေအခန်းကဏ္ဍရောက်တဲ့ခါကျမှပဲဒီဥစ္စာလေးကိုအသေးစိတ်လေးရှင်းပြမယ်ပေါ့နော်ဒီနေရာမှာဦးဇင်းတို့ဟိုလောင်းကောင်းမလောင်းကောင်းဆိုတာလေးအကြောင်းကိုပြောနေတာဖြစ်တဲ့အတွက်ကြောင့်ဝတ္ထုငွေကိစ္စကိုဒီနေရာမှာအကျယ်မရှင်းသေးပါဘူးနော်အဲ့တော့မဖြစ်မနေပြောရမယ့်စကားကတော့အဆက်သောပစ္စည်းကိုလူခံမှာဆိုတဲ့စကားလေးကိုပြောပြအောင်ပြောကြဖို့နော်ဖိမှန်၆တားရမြည်တဲ့နေမုန်းလဲအချိန်တင်ဆွန်းဆန်စိမ့်လောင်းလူရ၌ယာဝကန်လေးကပစ္စည်းများကိုကိုတိလက်ရောက်ကက်လူမှုမပြုတ်တင်ကက်လူလျင်ယဟန်တန်ဃာတော်များအဘက်အပြစ်ဖြစ်ပါသည်နော်မနေ့ရက်အတင်းပြောပါရယ်ဟိုစားတန်ဃာတော်များကဖုံးပိနေဖြစ်စဉ်ဖုံးပိနေဖြစ်စဉ်ဒါအကက်ခံလိုက်တာနဲ့ကိုအဘက်တင်သွားပါပြီနော်ဒါကြောင့်ဦးဇင်းတို့မွန်းလဲသွားရင်မကက်တင်တော့ပါအောင်ယာမကာလိကပစ္စည်းများကိုယနေ့၃ဆောင်ဖို့ဖြစ်လျင်ကိုတိလက်ရောက်ကက်လို့နိုင်သည်နော်ခွန်းတက်ကဦးဇင်းပြောပြီးသားဒီနေ့၃ဆင်းနေဆိုရင်တော့ဒီနေ့ကက်ခံလို့ရတယ်အကေနောက်နေ့နောက်နေ့တွေမှာ၃ဆင်းနေဆိုရင်တော့ဒီနေ့မကက်ရဘူးဘာလို့လဲဆိုတော့ဖြောင်းရင်သည်တည့်ရက်ပဲခံလို့နော်အပြောင်းရင်းတရားပဲခံတဲ့အတွက်ကြောင့်ဦးဇင်းတို့နောက်နေ့30ရှင်နေဆိုရင်ဒီနေ့မကက်ပါနဲ့နော်ပုံဆောင်လို့သည့်အခါပုံဆောင်နိုင်ရန်ကိုတိလက်ရောက်မဆက်ကပ်ပဲကပ္ပယတံပေးအပ်ခဲ့၍လူတန်းတင်ပါသည်တဏ္ဍာကာလိကနဲ့ရာဝစီဝိကပစ္စည်းများကိုကမြည်သည့်အချိန်တွင်မဆိုကိုတိလက်ရောက်ဆက်ကပ်လူတန်းနိုင်ကြပါသည်နော်ဟိုထောဘတ်တို့စီတို့ပြားရီတို့အဲ့ဒါလဲခုနပြောပြီးသားဒီထောဘတ်တို့စီတို့ပြားရီတို့ဆိုတာတရားတို့ဆိုတာခုနရက်ခံတယ်အဲ့တော့ခုနှစ်ရက်အတွင်းသုံးဖို့အတွက်ဆိုရင်တော့ကတ်လို့ရတယ်။အကေခုနှစ်ရက်မကဘူး။တလနှစ်လစသည်သုံးဖို့အောင်အရင်များနေတယ်ဆိုရင်တော့ဆိုလို့မကတ်ရဘူးပေါ့နော်။အဲကြောင့်ရေရှည်သုံးဖို့အတွက်ဆိုရင်တော့မကတ်တာအကောင်းဆုံးပဲ။အဲ့တော့တသက်သုံးခေါ်တဲ့ရာဝစီမိကစီပစီကတော့ကတ်ထားလို့ရတယ်။အဲ့ဒါတော့ပြဿနာမရှိဘူးပေါ့။ဒါဆိုဆိုလို့ဗုဒ္ဓဘာသာဝင်တွေဒါဒါနနဲ့မကင်းကြဘူး။အဲ့တော့ဗုဒ္ဓအလိုတော်ကြဒါနပြုတ်တက်ဖို့အတွက်ကိုဒီကပ္ပယကာရကသင်တန်းလေးမှာဥစဉ်လို့ညွှန်ကြားပေးပါတယ်နော်။အဲ့ကြောင့်မနေ့ကတပ္ပုရိသဒါနဥစလို intro ပြုခဲ့တယ်ဝင်ခဲ့တယ်ဏိဒံပြိုးခဲ့တယ်သူတကောင်းတို့ရဲ့အလူထဲမှာတန်ဃာတော်များနဲ့အဆက်အအောင်လူတန်းချင်းကိုမှတပ္ပုရိသဒါနသူတကောင်းတို့အလူခေါ်တယ်ဆိုတာကိုမနေ့ကဥစလို ဏိဒံလေးပြောခဲ့ပါတယ်နော်ဒါကြောင့်ဘုဒ္ဓဘာသာဝင်တွေဟာအဆက်အအောင်လူတက်မှသူတကောင်းအလူဖြစ်မယ်ဆိုတာကိုလည်းဥစလို့နှလုံးသွင်းထားကြဖို့ပါဘုဒ္ဓဘာသာဝင်တို့ဤထုံတန်းစင်လာအယနိုင်ငံတော်အစိုးရနှင့်တကားဘုဒ္ဓဘာသာဝင်သူတော်စင်တကားတကမာများသည်သာသနာတော်ကိုဗက်စုံဖွံ့ဖြိုးစီပင်ရန်ဆုံးစံတော်စီစာစာသောပစ္စည်းလေးပါးတို့ကိုအစဉ်သင့်သလိုဘုန်းတော်ကြီးကျောင်းများတိလချင်းတိုင်းများ၌ထောက်ပံ့လူတန်းလျက်ရှိပါသည်ထို့သောထောက်ပံ့လူတန်းရာ၌ရေပြည့်အိုးကိုထပ်မဖြည့်ပဲရေနေအိုးကိုဖြည့်မှပိုမိုအကျိုးတက်ရောက်ပါမာတဲ့ပစ္စည်းလေးပါးရှားပါရှုတဲ့စွာဖြင့်ပရိယတိစာပေများကိုသင်ယူပို့ချနေကြရသည့်စာသင်တိုင်းများကိုထောက်ပံ့ပစ္စည်းလူတန်းလျင်ပိုမိုအကျိုးတက်ရောက်မှုရှိပါသည်ထို့ကြောင့်ပစ္စည်းလေးပါးရှုတဲ့သောပရိယတိစာသင်တိုင်းများကိုလည်းကယူဒဇိုင်းဖြင့်ထောက်ပံ့လူတန်းတင်ကြပါသည်ဒါကတော့ဟိုသာသနာတော်မှာပရိယတ်နဲ့ပฏิပတ်နှစ်ခုရှိတာမှာဦးဇင်းတို့အများစုကတော့တရားတရားဖြစ်တတ်တာကတော့ပရိယတ်ဒီသာသနာ့ဆိုတာကလူတွေနဲ့ဓာတ်ရိုက်မဆိုင်ဘူးကိုသာသင်သားလေးတွေကိုရင်ဦးဇင်းလေးနဲ့ပဲဓာတ်ရိုက်ဆိုင်တော့ဘုန်းကြီးကျောင်းပရိယတ်ဒီသာသနာ့တွေကိုဒကာဒကာမတွေအရောက်ပေါက်နေပါတယ်ပြီးတော့ဆရာဘုန်းကြီးတွေကကိုယ့်လူကိုလုပ်နေတာဆိုတော့ဒကာဒကာမတွေနဲ့လည်းအမတန်တွေ့ထိမှုနေပါတယ်ဒီတော့ခါသာသင်၌တွေကိုအကြောင်းပြုပြီးတော့တရားတရားတိုးတဲ့လူကရှားတယ်ပေါ့နော်အော်တရားစခန်းဆိုတာကတော့လူတွေနဲ့ပတ်သက်နေတော့ဒီပฏิပတိရိတ်တာတွေကိုတရားဓမ္မတွေကိုနိုင်တလောက်တရားဝင်အားထုတ်ကြတဲ့အခါမှာတရားတရားတွေတိုးလာကြတယ်။ဒါတဘာဝတရားဖြစ်ပါတယ်နော်။ဒ
တရားတွေအားထုတ်တဲ့ခါကျတော့တရားတရားတွေတက်လာတော့လူချင်းတန်းစင်စိတ်တွေပေါ်လာတယ်ဒီတော့ကျွန်တော်ပရိယတိသာသနာ့တိုင်းများနဲ့ပฏิပတိရိတ်တာများမှာပฏิပတိရိတ်တာများကတော့ပိုးပြီးတော့လက်လာပါပေါ်များတက်တယ်ပေါ့အဲပရိယတိသာသနာ့တွေကတော့လက်လာပါနေပါတာကတော့ခုနကလိုအတွေ့အထိနေပါခြင်းကြောင့်ဖြစ်ပါတယ်အဲ့တော့ဒီဘုဟုတ္တအတော်လေးကျွယ်ဝတဲ့တရားဒဂမတွေကသာအော်တို့သာသနာမှာပရိယတိသာသနာ့တိုင်းများဟာလည်းအရေးကြီးတယ်တောက်ပန်းလိုက်လို့နည်းတယ်ဆိုတာကိုသိလာတဲ့ခါမှာတော့သာသနာ့တိုင်းများကိုလည်းပဲဒါဝိုင်းဝန်းပြီးတော့ပံပိုးကူညီကြတာဒီနေ့ခင်မှာတော့ရှိလာကြပါပြီเนาะအဲ့တော့အဲ့ဒီခါမှာဦးဇင်းတို့ရိတ်တာကိုပဲထောက်ပံ့ထောက်ပံ့သာသနာ့ကိုပဲထောက်ပံ့ထောက်ပံ့အဓိကတော့ဗုဒ္ဓအလိုတော်ကြာထောက်ပံ့တတ်ဖို့တော့အရေးကြီးပါတယ်เนาะဒါကြောင့်ဦးဇင်းတို့ဒီမှာဆက်ကြည့်အောင်ထို့ပြင်နိုင်ငံတော်တဝန်းတွင်အလူရှင်များကဆရာတော်တန်ဃာတော်ရှင်သူမြတ်တို့အားလူပန်ဝတ္ထုပစ္စည်းများကိုစက်ကဲ့လူတန်းသောအခါချင်းတောင်းစသည်တို့၌ထဲ၍မွန်းလဲပိုင်း၌လူတန်းလေးရှိပါသည်เนาะဒါနိုင်ငံတော်အခမ်းအနားအစီအစဉ်တွေမှာရောတခြားပုဂ္ဂလိကခန္ဓာတွေမှာရောချင်းနှောင်းတွေပါတယ်နဲ့ကတ်ကြတယ်အဲ့တော့ပရိက္ခရာချင်းနှောင်းကတော့ပြဿနာမရှိဘူးပေါ့ ठी တို့ဖနက်တို့သင်္ကန်းတို့တပိတ်တို့ပါတယ်ချင်းနှောင်းကပြဿနာမရှိဘူးပြဿနာရှိတာကတော့စားစရာပါတယ်ချင်းနှောင်းပဲနော်မုံဘူးတွေတတိတွေပါတယ်ချင်းနှောင်းကတော့ပြဿနာရှိတယ်အဲ့ဒါတော့မကတ်သင့်ဘူးပေါ့နော်ထို့သောဆက်ကဲ့လူတန်းရာ၌ချင်းတောင်းစသည်တို့ထဲတွင်မုံလယ်ပိုင်းတွင်မကတ်ကောင်းသောယာဝကာလိကပစ္စည်းများပါဝင်နေသည်ကိုတွေ့ရှိနေရသည်နော်ဟိုအလှဦးဇင်းတို့ဆိုင်တွေမှာရောင်းကြပါတယ်ဆရာတော်များကိုကတ်ဖို့ဆိုပြီးတော့ချင်းနှောင်းတွေနဲ့ပါကင်ပိတ်ပြီးတော့အသီးတို့မုံဘူးတို့ယိုဘူးတို့ဖြော်ရည်တို့နော်တက်ကအပါချင်းနှောင်းထဲမှာပါကြတယ်အဲ့ဒါတွေဦးဇင်းတို့ကတ်ကြတယ်ပေါ့ထုံရဝကလင်းကပစ္စည်းများကိုတန်ဃာတော်များအားဆက်ကဲ့လူတန်းလျင်တန်ဃာတော်များ၌အပြစ်အဘက်တင်ရောက်ပါသည်အဲ့တော့ဒီမှာဘယ်ရှင်လုံးမပါဘူးနော်အဲ့တော့ညနေပိုင်းပြောတာပေါ့နော်နေလွဲပိုင်းကိုအဲ့ဒီတသီးပါတဲ့ချင်းနှောင်းတွေမုံပါတဲ့ချင်းနှောင်းတွေကိုမကတ်ရပါဘူးနော်အဲ့တော့မနက်ပိုင်းပဲကတ်တင်တယ်ဒါလည်းအကင်းနောက်နေ့နောက်နေ့တွေမှာဖုံးပေးစီရင်လဲဆိုရင်တော့မနက်ပိုင်းလည်းမကတ်တင်ဘူးပေါ့နော်ဒါဆိုရင်ဥစ္စလို့ကတ်တင်မကတ်တင်အပိုင်းလေးကိုတော့နည်းနည်းနားလည်နေပါဘူးနောက်တော့ဖြစ်ရင်ချင်းတောင်းစသည်တို့၌ထဲ၍စက်ကဲ့လူတန်းရာ၌မစက်ကဲ့ကောင်းသောပစ္စည်းများကိုဖယ်ပြီးမှစက်ကဲ့လူတန်းရပါမည်အကင်းချင်းတောင်းထဲမှာရောနေတယ်ပေါ့ပရိက္ခရာတွေကနော်အဲ့ဆိုမိမိတို့ကဟိုဖောက်ပြီးတော့စားစရာတွေကိုဖယ်ပြီးတော့အဆက်တဲ့ပစ္စည်းကိုပဲရွေးကပ်ပေါ့နော်မကတ်တင်တဲ့ PC တွေကိုဘေးဖယ်ထားပြီးကပ္ပိယစီမှာအနှံပေးပေါ့ဆရာတော်ကပ္ပိယတွေစီမှာအပ်ပေးပေါ့နော်ဒါရိုက်မဆက်ကက်ကောင်းသောဝိထုငွေစာသော PC များကိုကလုံးဝမဆက်ကက်ပဲကပ္ပိယကာရကထံသို့သာပေးအပ်လူတန်းလိုက်ရပါသည်နော်ဒါအရေးကြီးတယ်အဲ့တော့ចောင်းသားတို့ကပ္ပိယကာရကတို့စီမှာအပ်ရပါတယ်နော်အဲ့တော့ဆရာတော်တွေမှာចောင်းသားကပ္ပိယကာရကတွေမပါဘူးဆိုရင်တော့ခုနကဦးစင်းပြောခဲ့တဲ့စကားလေးလုံချောင်ရရက်ကိုညွန်ကြားပါဆိုတဲ့စကားလေးကိုပြောပြရပါတယ်ကပ္ပိယကာရကရှိရင်တော့ကပ္ပိယကာရကစီမှာအပ်ပေးလိုက်ရင်ပြီးပါတယ်နော်ပြီးတော့သူကပ္ပယကာရကကဆရာတော်ကို၆မှာပေါ့နော်ဒီတသောတန်မှာဖြစ်ပေါ်လာတော့ပစ္စည်းကိုအလူခံမှာဖရားလို့၆မှာပေါ့မ၆ရင်တော့ဦးဇင်းတို့အလူခံလို့မရအောင်ယဟန်ဝိနည်းမှာနော်သုမသာယဟန်တော်များမှာအပြစ်လွတ်ကင်း၍အလူရှင်များအဖို့သာသနာပြုရာလဲရောက်ပါသည်နော်ဒါရေးကြည့်တယ်ဦးဇင်းတို့လှူဒန်းရုံနဲ့မပြီးဘူးနော်ဦးဇင်းတို့လှူဒန်းတက်ဖို့အရေးကြီးပါတယ်တို့ဘုရားဘာသာတွေကလှူရရင်ကိုပြီးနေပြီလို့ထင်နေတာလှူရုံနဲ့မပြီးသေးဘူးဘလို့လှူရမလဲအဆအောင်ဘလို့လုပ်ရမလဲဆိုတာကိုဦးဇင်းတို့သိဖို့တော့လိုပါတယ်ဒါမှလည်းသာသနာပြုရာရောက်ပါပါနော်။ကောင်းမွန်ကုသိုလ်ဤကောင်းကျိုးချမ်းသာအဖျားဖျားတို့ကိုလည်းပြည့်စုံကောင်းမွန်စွာခံစားဆန်စားရမည်။ထို့ကြောင့်မွန်လဲပိုင်း၌ချင်းတောင်းစသည်တို့ဖြင့်ဆက်ကက်လူတန်းကြသောအလူချင်းများသည်ယဟန်တန်ဃာများအပြစ်ကင်းလွတ်အောင်လူတန်းတက်ကြရန်အရေးကြီးလာသည်။အဲကြောင့်စွန့်စိမ်းလောင်းပွဲတွေမှာစားစရာတွေလောင်းမယ်ဟေ့ဆိုလို့ရှိရင်တော့ចောင်းသားတွေကပိယကာရကတွေဆရာတော်နာမှာတပတ်တယောက်ပါဖို့လိုတယ်ပေါ့နော်။အဲတော့ဘေးနားမှာဆရာတော်ရဲ့တပိတ်သို့မဟုတ်အိတ်ကိုကောင်းသားတို့ကပ္ပိယတို့ကကင်ပြီးတော့သွားတယ်ဆိုရင်တော့ကောင်းသားကပ္ပိယအိတ်ထဲကိုလောင်းထည့်လိုက်တာကောင်းပါတယ်နော်။ဥစ္စာတခါတလေကြုံရတယ်ပေါ့တတော်အသိဉာဏ်ခေါင်းပါတဲ့ဒေတာတွေမှာပေါ့ဘာဖြစ်လဲဆိုတော့အဲ့လိုပဲဥစ္စာတို့တချို့ဝိနည်းနားလေတဲ့တခါတကမတွေကအဲ့လိုစိတ်စင်းတာပေါ့နော်။တင်စင်းလောင်းတဲ့အခါမှာဆရာတော်ကခြေကကြွရတယ်နောက်ကကပ္ပိယကအိတ်ကင်ပြီးလိုက်တယ်ပေါ့အဲ့ဒီပုံစံမျိုးလေးစိတ်စင်းကြရတယ်။အဲ့တော့ဟိုတောသူတောင်သားတွေဆိုတော့အသိဉာဏ်ဘုသူတာနဲတာပေါ့နော်။နဲတော့ဘလို့သူတို့ကခုနကလိုပေါ့ဆရာတော်ကိုကတ်လိုက်ရမှာသူတို့ကအလူဒဏ်မြောက်တယ်လို့မှတ်ထားတာ။ဒီတော့သူကကပ္ပိယကိုလောကမထည့်ဘူးလို့ဆရာတော်လက်ထက်ကတင်းထိုးထည့်တာသူကနော်ဆရာတော်ကညင်းတော့သူကစိတ်ဆိုးတယ်ပေါ့အဲ့လိုဖြစ်နော်ဟာဒီဆရာတော်ဘာလဲဘာဖြစ်လဲဆိုတာမျိုးသူကထင်တာပေါ့နော်အဲ့တော့အသိဉာဏ်နေတဲ့ခါကျတော့ဘာဖြစ်လဲအကုသိုလ်ဖြစ်သွားတာဝီနီးမသိတော့နော်ဝီနီးမသိတဲ့ခါကျတော့ငွေလိုမခံတဲ့ဆရာတော်တွေကိုအပြစ်တင်တယ်ဒီဘုန်းကြီးကဘယ်လိုမျိုးလဲဘာဖြစ်လဲညာဖြစ်လဲဆိုတာမျိုးတွေစိတ်ထဲမှာကတိကအောက်တွေဖြစ်ကုန်ကြတယ်ပေါ့နော်သူကနားလည်မှုလွဲကုန်ကြတာပေါ့ယဟန်ဝီနီးကိုနားမလဲတာရယ်တဟန်တိကဒါနနဲ့ပတ်သက်ပြီးသဘောမပေါက်တာရယ်ဒီနှစ်ခုတွေကြောင့်ဦးဇင်းတို့တောရွာတွေမှာအတော်ရှုပ်ထွေးသွားတာ။အဲဒါကြောင့်ဦးဇင်းတို့ဆရာတော်တွေကိုလက်ထိကတ်မှမဟုတ်ပါဘူး။ကပ္ပိယကာရကတွေလက်ထက်အဲ့ရင်လက်တာသာဟတိကဒါနဖြစ်တယ်ဆိုတာကိုလည်းတည်တည်ချာချာမှတ်ထားကြဖို့ပါနော်။အ
အဲ့ဒါကြောင့်ဦးဇင်းတို့စွန့်စံတဲ့လောင်းပွဲတွေမှာအဲ့လိုမျိုးပေါ့နောက်တစ်ခုဟိုပြောလဲစားတဲ့သတိရလို့ပေါ့နော်ခုနကတင်စင်းလောင်းတဲ့အခါမှာလည်းအဲ့တိုင်းပဲပေါ့ဝိတုံငွေတွေတချို့တင်စင်းလောင်းတဲ့အခါမှာလောင်းတယ်လေဒါဦးဇင်းတို့ယဟန်တော်လေးတွေဆိုလို့ချင်းရင်ဒါဘလို့ဖြစ်လဲဆိုတော့တင်ထဲမှာအခုမှယဟန်ခံခါစယဟန်ဖြစ်ခါစယဟန်အသက်ဆက်ဆက်လေးတီလာဗာတီလာမှမကြိုသေးဘူးနော်အဲ့တော့အဲ့ဒါတင်ရကနေထွက်ထွက်ချင်းကိုပဲယဟန်အစ်စ်ရဲ့တပိတ်သေးကိုပတ်စံလောင်းလိုက်တဲ့ခါကျတော့ယဟန်အစ်စ်လေးရဲ့တီလာကလေးကပျက်စီးသွားအဲ့တော့ဘာဖြစ်လဲဥဖပြတီလာကိုပျက်စီးသလိုဖြစ်နေကြပြီဦးဇင်းတို့တွေနော်တော်တော်လေးကိုဝမ်းနည်းစရာကောင်းတာလေးချက်လေးရနော်အဲ့တော့အခုမှဦးဇင်းလေးကအစ်စ်ဆက်ကလေးလုံးဝဖြူစင်းနေတာဘာဆိုဘာတီလာမှမကြိုသေးဘူးအခုမှယဟန်ဖြစ်ခါစအဲ့ဒါကိုဈေးဥပေါက်ဝိုင်းပြီးတီလာဖြတ်ပလိုက်ကြတယ်နော်တော်တော်လေးစဉ်းစားကြည့်ရင်အတော်ဝမ်းနည်းစရာကောင်းတဲ့အနေအထားလေးတစ်ခုပေါ့အဲ့ကြောင့်ဦးဇင်းတို့တင်စင်းဝိထုံငွေလောင်းတဲ့ကိစ္စကိုတနိုင်ငံလုံးတကဘာလုံးချောင်းတင်တဲ့ကိစ္စတခုဖြစ်ပါတယ်။မဖြစ်မနေရှင်မရတပြို့တို့ကတခြား PC လည်းမပါဝိတုံငွေလူမှဖြစ်မယ်ဆိုရင်လည်းပဲတန်ခါးလေးလက်ထက်မအပ်နဲ့ပေါ့။ပင်စင်းမနပါလဲဦးဇင်းတို့ရေးကြည့်လိုက်ပေါ့။အပားကဲ20ဆိုလို့ရှင်လည်းအပား20တဘာကိုကဘယ်လောက်လှူမှာလဲ။ကဲအဲ့ဒါကိုကပ္ပယကာရကကိုမေးပြီးတော့ဒါတဘာလည်းရင်1000တန်လှူမှာဆိုရင်တဘာလည်း1000တန်မှဖြစ်ပေါ်လာတော့ PC လေးပါကိုလူတန်းပါတယ်လို့ဦးဇင်းတို့6လိုက်ရင်ပြီးသွားပြီဒါ။နော်။သွားပြီးတော့တပိတ်ထဲကိုထည့်မှာမဟုတ်ဘူးပေါ့။အဲ့တော့ဦးဇင်းတို့တချို့တောင်းနိုင်တယ်မှာမလုပ်တလဲဆိုတော့ဟိုပါဇက်နဲ့မချောက်တက်ဘူးပေါ့နော်တဘာချင်းလဲချောက်ရတာအချိန်ကုန်တယ်ဆိုတဲ့အခါမှာကွန်ပျူတာလေးနဲ့စာစီလိုက်တယ်ခုနကစာသားလေးကိုပေါ့မာတဘာလည်းရင်ဟိုအရှင်မြတ်အလိုရှိသောအခါမှာ1000တန်မှာဖြစ်ပေါ်လာသော PC ကိုကပ္ပယထံမှာအလုခံမှာဆိုတဲ့စာတန်းလေးကိုရေးပြီးတော့လောင်းလိုက်တယ်ပဲဒီလိုဆိုရင်လည်းဦးစင်းလို့ဒါ PC လေးပါလူပြီးသားဖြစ်သွားတာပေါ့ဝိထုံငွေလူတာမဟုတ်တော့ဘူးနော်အဲ့ဒီစာရွက်ကလေးကိုကိုကဝိထုံငွေကိုကပ္ပယစီမှာအပ်ပြီးလို့ချင်းရင်အဲ့ဒီကပ္ပယစီမှာဒီ1000တန်မှာဖြစ်ပေါ်လာသော PC ကိုအလုခံမှာဆိုတဲ့စာကလေးကိုအဲ့ဒီဥစဉ်လေးရဲ့တပိတ်ထဲကိုလောင်းထည့်ပေးလိုက်လို့ရှိရင်ဥစဉ်လေးတွေကဒီတပိတ်ဒီစာလေးကိုမြင်လိုက်လို့ရှိရင်ကပ္ပယစီမှာသွားပြီးတော့လူခံလို့ရသွားပြီအဲ့လိုမျိုးလဲဥစဉ်တို့ခြောက်ထားပြီးလူလို့ရတယ်ပေါ့နော်ဒါဝိတုံငွေတင်စင်းလောင်းတဲ့အခါမှာရဟန်းတော်များရဲ့တိလကိုမဖြည့်ဆည်းမိအောင်လူတန်းပုံလူတန်းလေးတွေတခုချားညက်ပြီးတော့ထည့်ပြောလိုက်ပါတယ်နော်အဲ့ဒါဥစဉ်တို့သွန်းတော်ကြီးကတ်လူပွဲများနဲ့တတိပြုရန်ဆိုတာလေးဆက်သွားကြည့်အောင်နော်မြန်မာနိုင်ငံမှာကအဲ့လိုဒါနတွေနဲ့တန်ဃာတော်များဆိုတာကမကင်းကောင်းတဲ့အခါမှာတန်ဃာတော်များရဲ့တီလကိုမထိခိုက်စေတဲ့ဒါနဖြစ်ရမယ်။ဥစဉ်လို့ဒါနကြောင့်တီလမပွန့်ပွဲ့စေရဆိုတဲ့မူတီချက်ကလေးကိုဥစဉ်လို့နော်ဂယုစိုက်ဖို့လိုပါတယ်။ဒါနကြောင့်တီလကိုမပွန့်ပွဲ့စေရအောင်မထိခိုက်စေရအောင်နော်။ဒါနတင်တီလရဲ့အထောက်ပံ့ပဲဖြစ်ရမယ်။တီလကိုထိခိုက်စေတဲ့ဒါနမဖြစ်ရအောင်နော်။အဲ့ဒါလေးအားလုံးဘုရားဘာသာတွေရဲ့ယဉ်ထမ်းမှာရှိရမယ်။ဒါနတွေကြောင့်ငါတို့တီလတွေမထိခိုက်စေရဘူးဆိုတာကိုမြဲမြဲကြီးမှတ်ထားကြဖို့ပါ။